ဥရုယာတီဖောက်ပြန်ပြောင်းလဲမှုကြောင့်ချက်ချင်းမြေသားထင်တာရဲဆိုးကျိုးတွေကိုတွေ့ကြုံနေရသလိုနောက်နှစ်ပေါင်းများစွာမှာထိခိုက်မှုတွေရှိလာမဲ့ဆိုးကျိုးတွေကလည်းအချိန်နဲ့အမျှဖြစ်နေပါတယ်။လက်ရှိရိုက်ခတ်မှုတွေကိုဖြေရှင်းလာမဲ့နာဂတ်အတွက်လဲကာကွယ်ထားဖို့အရေးကြီးတာပါ။သဘောပေါက်ရင်ပြောင်းလဲမှုနဲ့ဥရုယာတီဖောက်ပြန်မှုဆိုင်ရာသတင်းဆောင်မတွေကိုတင်ဆက်ပေးခြင်းပါတယ်။ ကမ္ဘာပေါ်တွင်မူကာလာဟာခုနောက်အဆုံးသတ်သွားပြီဖြစ်ပြီးဂလိုဘယ်ဘွိုင်လင်းဆိုတဲ့ကမ္ဘာကြီးပတ်ပတ်စုအောင်ပူတဲ့ကာလာတွေကိုချင်းနှင်းဝေရောက်လာပြီလို့ကုလအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကပြောလိုက်ပါတယ်။2023ခုနှစ်ဇူလိုင်လဟာကမ္ဘာမှာဆန်ချိန်တင်ထားခဲ့သမျှအပူဆုံးလဖြစ်ကြောင်းကမ္ဘာမိုးလေဝသအဖွဲ့ WMO ချုပ်ရဲ့ပြောကြားချက်ထွက်လာပြီးရပ်ပိုင်းအတွင်မှာပဲအမေရိကန်နိုင်ငံဟာဝိုင်ယင်းပြည်နယ်မာဝီကျွန်းမီးပေးကြောင့်လူရာကနန်းသေဆုံးခဲ့ပြီးတမျိုးလုံးနေပါမီးလောင်ပြားကျခဲ့ရတာပါ။အဲ့ဒီလိုမီးလောင်ချိန်မှာအရေးပေါ်သတိပေးချက်တွေမကြားခဲ့ရတဲ့အတွက်မလိုလားအပ်ပဲလူပေါင်းများစွာသေဆုံးခဲ့ရတယ်လို့ဒေသခံတွေကပြောကြားပါတယ်။ ပထမတော့ကျွန်တော်အတော့ကိုဒေါသထွက်ခဲ့ပါတယ်ဒီတော်မီဘေးကကြိုတင်ကာကွယ်လို့ရနိုင်တာမျိုးပါမီးစလောင်တော့သတိပေးချက်တွေထွက်မလာပါဘူးကျွန်တော်ကျုံလုံးတတ်ထားတယ်ကြိုတင်သတိပေးစနစ်တွေဆိုတာကဘလို့အရေးပေါ်ခြေနေမျိုးမှမဆိုအသုံးပြုဖို့ဖြစ်ပါတယ်မီးဘေးဆိုတာရေးပေါ်ကိစ္စဖြစ်ပါတယ်မီးလောင်တော့ဘာသတိပေးသမ်းမှထွက်မလာပါဘူး။တဘာဝအတိုင်းမဟုတ်ပဲလှုပ်လှုပ်ရသေးကြောင်းကဘာ
ပြည်သူတွေကိုအသိပညာရှင်တွေအစဉ်တစိုက်သတိပေးလာနေတဲ့ကြားကရှင်နန်းနဲ့ကြောင်းမီးသွေးတို့လိုရုပ်ကျွင်းလောင်စာအသုံးပြုမှုကြောင့်ကမ္ဘာယာတိဥပဒေပုံစံတွေလည်းပြောင်းလာနေတာဖြစ်ပါတယ်။ ခုလိုတဘာဝဘေးအန္တရာယ်တွေဖြစ်လာပြီးဆိုရင်ပြည်သူတွေဘေးကင်းအောင်သတိပေးရမယ်စနစ်တွေထားရှိဖို့ကတက်ဆိုင်ရာအစိုးရတရားမှတာဝန်ရှိတယ်လို့ပညာရှင်တွေကထောက်ပြပါတယ်။အာဖရိကတောင်အာရှနဲ့အမေရိကတိုက်တောင်ပိုင်းနဲ့အလဲပိုင်းကပြည်သူတွေဟာတဘာဝဘေးဒဏ်တွေကိုတခြားတိုင်းပြည်တွေကလူတွေထက်15ဆပိုးပြီးတော့ကျွမ်းဝနိုင်ခြင်းရှိနေပြီးတော့ထိခိုက်ပျက်စီးမှုနဲ့အောင်အထူးရောက်ဆုံးကာကွယ်နို
Nerigo, Songji, Kamambi, Tika, Piesimo, Nezon Piao, Ludu Ujin Zigoyo, Lumo Dai Wine, Asoya Aperi, Sibai Lungan Rigova, a chain at the Bieni, Jordan the Beacher de Topian and Senate Pipare. Part of adaptation planning on the part of Dilo Chincha Murego, Jobanya, Bobi, Kanayin Shilao, Suabanga, Pidurigo, Lichin, Bibo, Lubare, Mibelo, Kesa Maro, Tintore, Jordan the Beacon Dile, Lota, Piabame. ဒီစနစ်တွေတက်ဆင်ထားရမှာကလဲအစိုးရစီမံဘဲတာဝန်ရှိတာပါကြိုတင်3ဘေးစနစ်တွေအလုံးမလုပ်ဘူးဆိုရင်အစိုးရကိုပဲလူတွေကအပြစ်တင်ကြမှာပါတဘာဝဘေးနဲ့ကြုံလာတဲ့အခါဘာလို့ရမလဲဆိုတာမျိုးပြည်သူတွေကိုရှင်းရှင်းလင်းလင်းသတိပေးထားရမယ်လို့လည်းပြောပါတယ်စပိန်နိုင်ငံမှာတော့တဘာဝဘေးအန်နီယာတွေကိုဒေသန္တရအစိုးရအဖွဲ့ကတာဝန်ယူထားပါတယ်ဘာစီလိုနာမြို့ကအရေးပေါ်စီမံခန့်ခွဲရေးဌာန
လို့ပြောပါတယ် Siempre dependemos evidentemente mucho de la tecnología ဒါတွေကတစ်ချိန်တစ်ချိန်ပိုဆိုးလာနေပါတယ်မိုးမရွာရင်မိုးကောင်ရေရှားပါတယ်မိုးရွာပြီဆိုရင်လည်းအချိန်တိုအတွင်းမှာမိုးအများကြီးရွာချလိုက်တာပါဒါမျိုးမကြာခဏဖြစ်လာပါတယ်ကျွန်တော်တို့ဒါကိုလည်းသတိထားမိပါတယ်အခြေအနေကိုထည့်သွင်းပြီးတော့စဉ်းစားဖို့အရေးကြီးပါတယ်ဟာဝိုင်ယီကျွန်းမှာလိုအရေးပေါ်သတိပေးချက်တွေအလုံးမလောက်တာမျိုးဖြစ်မလာအောင်လို့ပြည်သူတွေအတွက်အရေးပေါ်သတိပေးချက်စနစ်တစ်ခုထက်မကရှိမှဖြစ်မယ်လို့ဆိုလာကသုံးသပ်ပါတယ်။သက်ဆိုင်ရာဒေသကပြည်သူတွေရဲ့လက်ကင်ဖုန်းတွေထဲသတိပေးချက်တွေပေးပို့တဲ့ EU Alert ကြိုတင်သတိပေးစနစ်တွေကိုတော့2022ခုနှစ်ကတည်းကစပိန်မှာဆောင်ရွက်ခဲ့တာပါ။တော်မီသတိပေးချက်တွေနဲ့ဘေးလွတ်ရာရှောင်သိမ်းရမယ့်ညွှန်ကြားချက်တွေကိုစပိန်အင်္ဂလိပ်ဘာသာသမျိုးနဲ့ပြည်ခဲ့တဲ့ February လကတည်းကကက်တလိုးနီးယားဒေသမှာဆောင်ရွက်ခဲ့တာပါ။ဓာတုတန်းွေအန္တရာယ်ပေါ်ပေါက်လာတာမျိုးလို့တိတ်ကိုအရေးကြီးလာတဲ့အဖြစ်မျိုးဆိုရင်တော့လင်းမြန်ထျောက်တဲ့အချက်ပေးအုပ်အော်ဆွဲတဲ့စနစ်လည်းရှိပါတယ်။တဘာဝဘေးဒဏ်နဲ့အမြဲလိုကြုံနေရတဲ့ဖိလစ်ပိုင်နိုင်ငံမှာတော့နိုင်ငံလူဦးရေရဲ့84ရာခိုင်နှုန်းဟာရေကြီးရေရှာမှုတွေ၊ဆိုက်ကလုန်းမုန်တိုင်းတွေ၊ငရင်တွေနဲ့ဆူနာမီရေလိုင်းကြီးတွေအပြင်မြေပြိုမှုတွေနဲ့ပါကြုံနေရတယ်လို့ကမ္ဘာ့ဘဏ်ကဖော်ပြပါတယ်။ဖိလစ်ပိုင်ရဲ့တဘာဝဘေးဒဏ်စီမံခန့်ခွဲရေးကောင်စီကလည်းကြိုတင်သတိပေးချက်တွေစီမံထားပါတယ်။We have the early alert warning messaging during disasters.
typhoons မုန်တိုင်းတွေရေကြီးရေလျှံမှုတွေနဲ့ငလင်းလှုပ်တာလိုမျိုးတဘာဝဖေးတံတွေအတွက်ကျူတင်သတိပေးစနစ်တွေကျွန်တော်တို့မှာရှိပါတယ်ဖိလစ်ပိုင်မှာလက်ကင်ဖုန်းအသုံးများတဲ့အတွက်တာမန်ပြည်သူတွေအလွယ်တကူနားလည်နိုင်တဲ့အရေးပေါ်သတိပေးချက်တွေကိုဖုန်းတွေထဲပို့ပေးတာပါအရေးပေါ်သတိပေးစနစ်တကူအောင်မြင်ဖို့အတွက်အဓိကတော့ချက်ကတော့အသက်အန္တရာယ်နဲ့ကြုံလာတဲ့အချိန်မျိုးမှာဘယ်လိုပြုမှုဆောင်ရွက်ရမလဲဆိုတာပြည်သူတွေအလွယ်တကူသဘောပေါက်အောင်ဆောင်ရွက်နိုင်ဖို့ဖြစ်တယ်လို့လည်းကျွမ်းကျင်သူတွေကပြောပါတယ်2029ခုနှစ်အရောက်မှာတစ်ကမ္ဘာလုံးကပြည်သူအလုံးကိုတဘာဝဘေးအန္တရာယ်နဲ့ပတ်သက်ပြီးစောင့်ကြည့်သတိပေးနိုင်ဖို့ early warning for all ဆိုတဲ့အရေးပေါ်သတိပေးချက်စနစ်တပ်ဆင်နိုင်ဖို့ကုလသမဂ္ဂကဆောင်ရွက်နေပါတယ်ဒီအစီအစဉ်မှာတော့ကုလသမဂ္ဂနဲ့အတူကမ္ဘာ့ကျန်းမာရေးအဖွဲ့၊လာချမ်းနေအဖွဲ့၊အရက်ဖက်အဖွဲ့အစည်းတွေ၊နည်းပညာကုမ္ပဏီတွေ၊အလူရှင်အစိုးရတွေ၊ဘဏ်တွေနဲ့အမခန့်လုပ်ငန်းတို့ပါဝင်ဆောင်ရွက်နေကြတာဖြစ်ပါတယ်။ကျွန်မနှောင်းလာပါ